ี่ปวยก็ยัดตาอะกางซงเนี่ยอากางซงอะเต็นอะเต็นဖြစ်จ๋าเลย UC เนี่ยอะมันอยู่เนี่ยกันจ๋าบ่เนาะยังก้อมมาเลย2เต็นลงเลยอ้าฤกงแท้ไปแล้วชื่อเมียอ้ายเนี่ยกงต้มมาแล้วบ่เนาะแล้วซงดาเต0 0ဆိုแล้วยัดแล่นเนี่ยเป้2เต็นลงสินบ่ว่าไปแล้วจีนแล่นเลยจ๋าအခုလက်ရှိကတော့ဘယ်လိုဖြစ်လဲဆိုတော့ကသားသမားအင်အားစုကအရင်အရေးယူထားတဲ့ကသားသမားတွေရှိနေတဲ့အတွက်နည်းတော့အားနည်းသွားတာပေါ့အခုအဲ့အတွက်ကျွန်တော်ဘယ်လိုဖြည့်ဆည်းထားလဲဆိုတော့လူငယ်တွေနဲ့ပြန်ပြီးအစ်စ်ပြန်ဖွဲ့ထားတာပေါ့နော်လူငယ်နဲ့ပြန်သူဖွဲ့နည်းနည်းတော့ပြန်ပြီးတော့မိစနစ်ပိုင်းတွေဟာအလုံးအောင်ထိန်းထားတာပေါ့အခုတော့လည်းလိုအပ်ချက်လေးရှိတယ်အဲ့ဒါလေးနဲ့ပွဲတွဲဂျုံနဲ့ပြန်ပေါင်းပြီးတော့ကိုပဲပြန်ပြီးထိန်းလာတော့နည်းနည်းတော့အားနည်းချက်လေးနဲ့ရှိအောင်အခုတော့အကောင်းဆုံးပြန်လို့ရင်ဆိုင်နေပါပြီကျွန်တော်တို့ကျွန်တော်စီမှာအခုလည်းရှိကယူရီးယားကလပ်ကဆူရထနီကလပ်ကအိကပေါင်ခေါ်ထားတယ်ဗျရှိတယ်ဗျအဲ့ဒီကစားသမားကလည်းငကိုတည်းကကျွန်တော်တို့ရှေ့ရခင်လိမာတည်းကကန်ခဲ့တဲ့ကစားသမားပဲဗောလေသူလည်းကောင်းတယ်သူလည်းရမ်းကြိုက်တယ်ဗောအဲ့ကြောင့်ကျွန်တော်တို့ဆက်ခေါ်ခဲ့တာဒီနေ့မှာဟုတ်ပြင်ဆင်ထားတယ်ဆိုတော့ပြင်ဆင်လက်ရှိကတော့ဒီလိဟိုပဲအရေးကြီးထားတာဗောနော်ဒီလူငယ်လေးနဲ့ပြန်ပြီးတော့ဖိန်းထားတယ်လှုပ်ထားတယ်နောက်ပြီးမှ AFC ကိုပဲဟောပြတော့လက်ရှိကတော့အိုင်အွန်ဆိုက်တာတော့ဒီလိပဲပေါ့လေအဲ့ဒါကအဲ့စနစ်ကနိုင်ငံတကာမှာလည်းအဲ့စနစ်ကသုံးတဲ့နိုင်ငံတွေရှိတာဟုတ်မနေ့ပြောရင်တော့ကောင်းပါတယ်ဗျဟောဆိုတော့ဒီလိပြီးသွားလို့ရှိရင်မှဟို1 2 3ရပေါ့1 2 3ဟိုမှာ playoff ပြန်ကန်ခိုင်းတာပေါ့နော်အဲ့မှာပြန်ခွဲတာဆိုတော့ကျွန်တော်မြင်တော့ကောင်းပါတယ်ပေါ့ဟုတ်တယ်ဗျပြန်ဆန်းမှုပိုပြင်းထန်လာမှာပေါ့ခုကတိပြီးသွားရင်အမကခွဲပြီးသွားရင်နောက်ဆုံး playoff ကျတော့ဘောလူပွဲလို့ဖြစ်သွားပြီဘောလူပွဲဖြစ်သွားတော့အဲ့ကျိုင်းဆိုင်မှုကပို့ပြီးတော့ပို့ပြီးပြင်းထန်သွားမှာအခုဒီလိကတော့အမတ်ကတော့ဟိုဟာကိုကထိတ်ဆုံးရောက်နေလေပို့အားတာတာပေါ့နော်ဝမ်းပြင်းနေလေပို့အားတာလေးပဲတကယ်ပလေးရောကြမှာပဲဘောလုံးပွဲလို့ပြဖြစ်သွားမှာပေါ့စိုးစား권ရှိသေးတာပေါ့နော်အောက်သင်းတွေဆိုတော့နည်းနည်းဆက်လက်ရှိတာကောင်းတယ်ဗျအောက်ကလိဒူကလူအသင်းတွေလည်းကောင်းတဲ့အသင်းတွေအများကြီးရှိတယ်လေအဲ့ဒီကကောင်းတဲ့အသင်းအတူပြန်တက်လာပြီးတော့ရောက်ကပြန်ဆင်းသွားတာဒါတော့ဒါလိတခုရဲ့ကောင်းမွန်တဲ့ဆင်းနေပဲဗျဟုတ်ချန်ပီယံညက်ကကျွန်တော်တို့ကချန်ပီယံဆုအတွက်ပဲအဓိကထားပြီးတော့တည်ထားတယ်ဒီပွဲအတွက် AFC တို့တော့ခဏထားတာပြီးတော့ဒီပွဲကအောင်ဆိုင်ထားပြီးတော့ချန်ပီယံဆိုတဲ့ဒိုင်းဂုံပဲပြန်ထိမှုတော့ကြိုးစားထားတယ်ဗျ PR တော့ထွေတော့မရှိဒီလူငယ်တွေကလည်းအရေးချင်းရှိတဲ့ကစားသမားတွေကြီးပဲလေအဲ့တော့လူကြီးတွေနဲ့တွေ့လူကြီးတွေကသဘာနဲ့တွေ့ထားပြီးဒီပွဲတွေ့ကြုံနဲ့မမယူထားနိုင်တော့ပို့ပြီးတော့ဘာဖြစ်ဦးနောက်ပိုင်းကျတော့လူငယ်တွေကပို့ပြီးတော့အားအကန့်အကောင်းလာတဲ့လူငယ်တွေဖြစ်တော့ကျွန်တော်တော့အားရတယ်ဗျဟုတ်အတင်းကနေတော့အကုန်လုံးကအတင်းတွေအကုန်လုံးကတော့အကုန်ကောင်းတဲ့အတင်းတွေကြီးပဲ။ဟုတ်ဒီဆိုရင်ကျွန်တော်တို့ဒီနေ့ VUC ကောင်းတယ်။နောက်ပြီးတော့ generation ကောင်းတယ် drinking ကောင်းတယ်။နောက်ကျန်တဲ့အတင်းတွေအများကြီးရှိသေးတယ်ပေါ့နော်။အဲ့ဒီအတင်းတွေအကုန်လုံးကရှော့တလို့များတဲ့အတင်းတွေကြီးပဲပေါ့နော်။ဒါတော့ရရင်တော့ command ကျတော့ပြောလို့မရဘူး။ကိုက VUC လည်းပါနိုင်တယ်ပေါ့နော်။ generation လည်းပါနိုင်တယ် drinking လည်းပါနိုင်တယ်ပေါ့နော်။အဲ့ play out ထဲမှာအကုန်လုံးကပါနိုင်တဲ့အတင်းတွေကြီးပဲဗျ။Thank you.